เส้นพี่เอ๋ล่ะกูเลิกใส่กางเกงพี่อ่ะมั้ยใช่ป่ะแหละอุ้ยตะมี้တော့มิเซลเล่ကိုပဲတန်းထားတယ်ထောင်းချင်းနေရသူအဆင်ပြေမှာမထင်ဘူးဒီအိမ်မှာလှုပ်လာလှုပ်မိတာဟိုကတမီးမှားတာပါဘာတတ်နိုင်မှာလဲတမီးကျူမမသိနိုင်တာတမီးနောက်ဆိုရင်အင်းရှင်ကောင်းကောင်းရှိမှာအလုပ်ရဘူးလားသူတော့မေးတော့တမီးလဲမိเซลเล่ကိုချစ်လို့သာတိခံခဲ့တာ မမလေးလို့အင်းရှင်မျိုးနဲ့ကခလေးထိန်နေတကြနေနေမှာမဟုတ်ဘူးဟုတ်ပါတယ်တမီးရဲ့ဟုတ်ပါတယ်အခုလို့ပြန်ပြန်သွားရတာတမီးတယောက်တည်းမဟုတ်ပါဘူးသူ့ဟင်ဆိုတော့လေသူ့သဘောပေါ်တမီးရဲ့ကဲတမီးသွားစားကြီးကသွားတော့ကြနေပူလာအောင်မယ် ตนาเนี่ยล่ะคุณนายไปล่ะပြောနေတယ်လို့မင်းလည်းတမျိုးเนาะတပြင်းနေရမ်းချနေလို့ရမ်းနေများတနာနေရလားမရှိသလိုရွေးသလိုနဲ့ငါဘာကိုတနာရမှာဟမ်ကြောက်လာသမ ्या ခလေးဒိန်းနေအကုန်လုံးကိုမင်းမှစီမံခံခွင့်နေမဟုတ်ဘူးလားငါဘာဝင်ပါခဲ့လို့လို့မင်းတမီးလေးကိုထယ်စင်းစားတဲ့နေတော့
တယောက်ထွက်သွားတယ်တမီးလေးကတစ်ခါစိတ်ဆင်းရတယ်အလောက်လို့တာပုံစံမကြရင်တော့ထုတ်ပြရမှာပဲတီတီတို့ဘဝမှာဒီလူမရှိလို့မဖြစ်ဘူးဆိုတာဘတော့မှမဖြစ်စေရအဲ့တော့မမပြောလက်ခံတယ်ကိုယ့်အိမ်မှာမှိုက်ဖြစ်နေရင်တော့အဲ့ဒီမှိုက်ကိုရှင်းထောက်မှာပဲလေလူတွေကလည်းကိုယ့်ဘဝကိုတည်တင်တယ်ကိုယ့်နေရာကိုမတည်တဲ့ပြဿနာအဆိုးဆုံးပဲမင်းဘာပြောတာရောဟမ်စကားကိုရှင်းရှင်းလင်းပြောသမဟိုကလေးထင်ကိုပြောနေရလေဗျာခမရဘာတယ်မလို့မလဲဖြစ်နေရလေမင်းစကားမင်းသိမှာပေါ့တော်တော့ထင်ကြောင်းညဝင်ပါနဲ့ပြောစရာရှင်ငါပဲပြောမယ်တော်တော့မင်းမြင်နေရောမင်းမြောက်စားတာလေအောင်ကန်တန်ရနောက်ဆုံးငါကောင်းမချီတက်ပါသွားမယ်ကွာပူရပြုံးနေပါနဲ့ရှင့်ပြောတာမဟုတ်ဘူးလို့သူပြောရတယ်ဟာတော်ပါတော့ကွာအောင်နောက်တော်ပါတော့အောင်နောက်လေဘယ်သူကပြောကိုင်းနေလဲရှင့်ပါတာရှင်ပြောနေတာလေဟာမင်းမေးလို့ငါဖြေနေတာလေမမီတမီးပိုက်စားတယ်တမီးလေဘာတင်ကျွေးနေမယ်လေတမီးရဲ့ဒေါ်ကြီးရဲ့သမီးလေးကိုသမင်းချွေးလိုက်ပါအောင်ဘာသိနေမစားကြည့်ဦးမမရင်ဖြူခေါ်ပဲမမရင်ဖြူနဲ့ပဲစားမယ်သမင်းမယ်ဘသူကြွကြွစားလို့ရနေအောင်တကယ်ပဲဆစ်ရှုပ်တယ်အဲ့ဒါတော့လူတယောက်ရှိမှတယောက်ရဲ့တန်ဖိုးကိုနားလဲဆိုအဲ့ဒါပြောချင်ရပြောပြီးတော့ရှမ်းပဲသွားမလို့လေရေသွားချိုးမလို့ခေရေသွားချိုးမလို့သမီးလေးမမီးကလေကုန်ပြီသွားတော့မှာသမီးရဲ့အော်ဖွားသိန်းနဲ့ပဲစားလိုက်နော်တမီးနော်လိမ်မာရနော်သွားသွားစားလိုက်ပါတမီးရဲ့ဖွားသိန်းကအလုပ်အားလာမဟုတ်ဘူးအိမ်လုပ်ပြီးအများကြီးလုပ်ရအောင်မာဟိုတမီးကြီးမကြိုက်လို့လားအဲ့ဒါဆိုလို့ရှိရင်ဟိုတမီးကြိုက်တဲ့ကျုပ်ဟက်ဘရိုက်ကလေးကြော်ပေးမယ်လေအဲ့ဒါနဲ့ဆိုစားမလားခက်ကြပါကွယ်ဟိုဟာနဲ့လည်းမစားဒီဟာနဲ့မစားနဲ့တက်တက်ကြီးကြနေတယ်ဖွားသိန်းဘယ်လိုလုပ်ရမှာလဲမင်းမစားမနေလို့ရှိရင်နေမကောင်းဖြစ်လိမ့်မယ်နော်စားကြုံစားကြုံဟောတော့မစားနဲ့မစားနဲ့မေစိဖွားသိမ့်ပြောနေတယ်နော်ထမင်းကိုစားလို့ပြောတယ်စားဘူးခတ်တော့ပါပဲဒီကလေးကတော်တော်ကြီးကြလာပဲမစားနေမစားနေတန်းတမီးဟောရဲတမီးဟောရဲအဲ့ဘလို့ဖြစ်နေကြတာလဲတော်ကြီးထမင်းမစားအောင်လားကျမလည်းချော့ကျွေးတာပဲသူကဘာကြီးကြနေအတူကြိုက်တဲ့ကျုပ်ဟပ်လိုက်ကြော်ပြီးမစားမလားဆိုတော့လည်းမစားဘူးတဲ့။တမီးဘာဖြစ်လို့မစားရလဲမမီးကိုပြောလေ။တမီးလေမမီးမင်းနေရလေဘာဖြစ်လို့လဲလို့။မေစစ်အတက်ကောင်းနေတက်နေရပေါ့လေဟုတ်လား။ထားလိုက်တော့ကြီး။ထွင်းထွင်းနဲ့။ဘိုက်ဆိုင်ထွက်စားလိမ့်မယ်။သူ့ကိုခန်းထဲပြန်ပို့လိုက်တော့။မင်းစစ်ဘလို့အစ်စ်နေလုံလာလဲဟမ်မမီမကြိုက်ဘူးနော်တော့ခန်းနဲ့ပြန်တော့တို့ခဏနေရင်တော့ချော့မော်ပြီးကျွေးလိုက်အောင်နော်စမကဝင်နေသွားတော့မယ်ဟုတ်ကဲ့ပါစိတ်ချစိတ်ချอ๋อกาละเป็ดโกนายโกนายตั้วเมเลยดีหนูบ้าหลอกเลยไม่ดีอะเยจ้องส่วนจนไลฟ์ปุไปอ่ะมะมาค้านน่ะเวลงซะมาแห่นี่กูซ้อทุ่นสีตั้วไปล่ะไม่ตั้วได้อูมามะเนี่ยฟงเสร็จดอมาอูบอกอ่ะเนดีนี่มาไปตั้วอ่ะมั้ยตั้วไปอ่ะเอาละตั้วไล่อูเนาะไอ้เมียกั้วก็อะเยจี้เอะอะห่ามาไม่อยากเลยบ้ามาเสร็จลงไม่อยากจนติดไปมะมาเอ้สิทธิ์ชะบะစိတ်ချပါလို့မနေနဲ့တခုဆိုရင်အားထက်လို့စမ်းမှထင်ကျော်ရဲ့ယောက်ျားလေးဖြစ်ပြီးနေရာတကာနှေးကွေးမနေနဲ့ဒီလောကကြောင်းလည်းသိရတယ်အေးအင်းအတက်နေလို့နည်းနည်းကြာသွားတယ်ရှင်းပါလေလေသွားမယ်လာမယ်ဆိုအဲ့တွိုင်လက်ထဲကိုမထွက်နိုင်တော့မီတင်ရှိတယ်အစောရှိပါသေးတယ်ထင်ကျော်ရှင်သွားပြီငါးစီဖုန်းဆက်တော့သိလားညနေရုံးဝင်ခဲ့မမလေးလေတနေ့တနေ့ဟာလေလူလည်းမအားရအောင်အုံနောက်လည်းမအားရအောင်တကယ်ပဲလူရဲ့သေးဖို့ပဲရှိတော့တယ်။သ
ตมี้อ่ะเลยหนีในทวีซาวโหจีจ่ะเนี่ยไส้ชุบเลยตะเคจนเอาเปลี่ยนขอซาบีตะคู่จุ๋ยแล้วมะดอซ้ํามาเฮ้นี่รู้ตุยเตะด่าแล้วไม่รู้แห่กะเลี้ยวตั้วซะมณีเนี่ยเนาะแกตั้วตั้วเอ้ยว้าวว้าวลูกล่ะขณะนี้มาซาเลยสุพวาได้มาอ้าวเนาะว้าวซาซาย่อซื้อก็บาบิโซอ๋อแค่ดาบดิจะลุกดอซาเลยดิจะลุกดอซาเลยบาบิโซพวาได้อ่ะแหละพี่ย่อเนาะพี่ย่อพวาได้จ้วยเดอะห่ากูมาไม่ซาอูสุยนอกถ้าไม่จ้วยดอกอูเนาะไบซาเลยไม่เปียวเนทมิงกองไม่ซาไปจีจาเนี่ยเปียมิล่ะไม่ซาจังงัดตาถ่าไล่เปียไอ้กองมะลีอะห่ามาหม่ำมาพอดิ่งทมิ้นจ้วยพี่บาบีตู้ทัดสุมณีบาเนรมองทินจ้อเอเกนี่แหละทมิ้นว่าบีมล่ะตั้วတော့อจ้อเต็มไม่เต็มเนาะจ้อเต็มเนาะพี่โอ้มาลูจี้ก็ลัดตะลောက်เนี่ยจ้อล่ะเต็มเนี่ยฮล่ะอายุอีมิสิณีเต็มมั้ยเนาะพอดิ่งดาเต็มพี่จ้อทมิ้นกูพี่เปียเนเน่เลยเว้ยเนาะสาบีเว้ยซ่ามาตมี้บ้าบ้าเนี่ยจะดาวใหญ่เนี่ยล่ะพี่ลัวเนี่ยเนี่ยฉ่อเล่นเบ็ดเนี่ยหล่มเลยมิงกะลีเว้ยชุกกะลีบาลีเนี่ยส่อบาล่ะตื้อกะลีอ่ะมิ้นโจ่งนี่เนี่ยแหละกะลีเว้ยกัวส่อหินส่อมาบ่ชิไม่ติบ่าวดีเว้ยเนี่ยดีโลผิดท่าไหนมาตอกาจ่ากะลีเนี่ยจองจะมาเว้ยติရှင်ဝင်မပါနဲ့သမီးလေသမီးလေသမီးလေမမီကိုစိတ်ဆိုးနေရလားတကားဖွင့်ပေးပါအောင်တမီးလေးရဲ့မမီတမီးကိုလေထပ်မဆူတော့ဘူးနော်လာပါမမီနဲ့အတူညစာစားအောင်တမီးတမီးလည်းညစာမစားရသေးဘူးမလားမစားဘူးမစားဘူးမမီနဲ့မစားဘူးမမကြီးဖြူခေါ်ပဲမမကြီးဖြူနဲ့ပဲစားမယ်မမရင်ပြီးတော့အလုပ်ထွက်သွားပြီလေတမီးရဲ့လာမမီခွင့်ချွေမယ်နော်မစားဘူးမစားဘူးတမီးမမစားသေးဘူးเอ๊ะอะราสวยเลยตะมี้สาได้ขาจ่ายพวาเต้งอยู่เปล่าไหนเนาะจม้าเลยตีจาจ้วยบาเลย
तू आ ये भी उल्लू का द्वार आ गुले मैं खाऊं पिया नहीं रा अम्मले ये भी वो डांग में खोपे याम लूप से ने चाले भी पाम लाम माले क्लीनिंग में खाऊं बिलू लूं ना हाँ सही शो लाई डा मैं चुप आओ डॉइन ने तेरे पैसा आओ ले क्लीनिंग तेरे चाव रा शाखा लाई डो नाउ तेरे चाव या लाई ना तू ले सही ब Okay, mami, siapa yang lagi bawa mai? Oh, biar le, tapi saya sahut tak kau tahu no. Kalau yang le, ni orang cicak ni apa? Senyap lagi dah. Mian, tapi usah sana le, bukan biar mahu lah, hmm? Aku tapi ya. Mereka cedah terjauh dah bu ni. Senam lebau kuna ye. Tapi mengliu belu kain dua meswa cemati. Mengkain dua dua ni. Tapi ya, aku tu ni cuma bintu cuma nama zara. Sen cuma lazim ni neno. Rasul le, sen kau orang tua bintu cuma ini, sen tapi ber. Mereka kami mampu ni. Tapi ni mana? Tua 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 kau ni, si mahal dari sama biar ni. Si ni cuma ni si mah biar macam ni. Eh, beri tahu lu ni. Si ni si mah biar tahu lu. Tua, tua. Tak mian tak mian, pihak tak mian. Ngah ben marah, ngah ben marah. Lau, kan? Apa kerja? Pakai apa jilid saya? Tengok. Okay. Sabi ya. Ya, aku rasa. Aku senang siapa ye? Jangan ayam itu la, cabai siapa ye? Usah betul ba. Lula jangan lobi me. Kau ni? Siapa itu la kau? Tahu dah lekau ni. Siapa? Kami ya. Aje tahu video. Ami leh masa malah siapa? Cuma Ami sana. Kalau papa ya ane sade je mesiu. Kau siapa kuisi ya video? Kau siapa kuisi ya? Tapi sana mabar itu papa ya. Mana bawa ni siapa ye? Siapa tu lau cinta ni dia ujar. Cuma nak di bawah ni. Cukup lagi kan? Sabah macam si. Di ni yang syarul dah. Siapa yang dia? Tapi mana leh? Tapi mana leh? Tapi mana leh? Aku duka mian ecian ni kari dai di. Tunggu mana aku mampir. Cepai nak solo. Tapi ni jauh si. Kenal le.
ကျွန်တော်မပြောတတ်ဘူးဆရာရဲ့ခါလေဦးရဟုတ်ကဲ့ကျွန်တော်ကျွန်တော်လေမေးမယ်မေးမယ်နဲ့အားနာလို့ရသားမေးကြစီဩမေးပါဆရာရဲ့ခင်ဗျာဘိုးဝဒရာရဘာဖြစ်လဲမိလောက်တာဘာဖြစ်လဲဟုတ်ပါလေဆရာကျွန်တော်အရင်နေတဲ့ရက်ွက်ကမီးလောင်တော့ရခဲ့တဲ့တန်းရပါဟိုတရက်ွက်လုံးကုန်တာပါပဲဆရာတို့ရောများရနော်ဆရာကျွန်တော်နောက်မှပဲရှိမယ်ဆရာလို့အကျော့နန်းခေါ်လိုက我說低你了呗乖啊。吳德哥。德哥他不會沒來喔。ขอมาจ้าวมาจ้าเนี่ยบ่ายลงเนี่ยแหละเปียทีมาฉันว่ายောက်เนี่ยจ้าพี่กะฮ้องตีเนี่ยไม่จ้าวล่ะนอกแผ่กูยောက်เนี่ยโหลไม่จ้าไล่โหลบ่ากูเลยต้อมมามาเลยขำยาไม่จ้าวโหลฉะชิ้นมะล่ะคุ้นลุ้นๆอยากได้ตะชู่นี่จ้าเนาะนาไปกั้นเนี่ยล่ะไม่จ้าอย่างท่องเนี่ยล่ะไม่ดีไต้กูเซ็งจ้าเนี่ยบ่เลยฮล่ะตะกาเล่ลาพ่นไปโหลย่ากูอถาเองเนี่ยบ่าถาเลยน้อยถาล่ะမောင်မင်းလက်ချီပြောထောင်တယ်ဘာဖြစ်ရပြန်ပြီလဲကိုနာရဲ့တည့်ရတလေလေးရုံးပိတ်ပါတယ်အိမ်မှာအေးဆေးနေရမယ်ကိုမရှိပြောမှဖြစ်မှာမို့လို့ဟာကဲအဆူလည်းပြောမနေ့ညဟာအချာလကားဖွင့်မပေးလို့ဆိုရောဒီအောင်အောင်ရှိသွားတယ်တော့ရှိရဆောင်းတယ်တော်တော်များနေတယ်နော်ကြိုင်မင်းမောင်ကတခုလုံးမိလိမ့်မယ်နော်ရှင်ကလည်းရှင်ပဲရှင်သူ့ကိုကြည့်မရအောင်မလားအေးသူလည်းရှင်လိုပဲပေါ့ထင်ကျော်လူငယ်ဆိုတော့ဒီခါလေးစကားပြောတာအချုံးပြေရရှိမှာပဲမတိချင်အောင်ဆောင်းနိုင်လည်းပြီးနေရပဲဟာမပြီးလို့ပေါ့ဟာဒီကောင်ငေါ့ချေရချင်းတိုင်ပြီးကြိုးနေတယ်အဲ့ဖာကြောင့်ပြေးလာမင်းပါစာပေးထားများလို့ဟမ်တော်ကိုနိုင်ကျမပဲလှဲ့မလားနဲ့ပြီးပြီးသားကိစ္စတွေကိုအခုမှထဖောက်အခုမှဖောက်တော့မဟုတ်ဘူးအမြန်တမ်းဖြစ်နေတာငါမင်းတို့ကမပြောချင်လို့မပြောတာနော်အဲ့ဆိုလည်းမပြောနဲ့ပေါ့ဘာဖြစ်လို့လာပြောနေလဲစိတ်ရှုပ်တယ်မင်းပြောလိုက်စိတ်ရှုပ်တယ်စိတ်ရှုပ်တယ်နဲ့ပြဿနာကိုဖြေရှင်းဖို့တော့မရှိဘူးငါလည်းလူကွာငါလည်းစိတ်ရှုပ်တယ်ကတော့ကျမကဘာလုပ်ပေးရမှာလဲထင်ချော့ကိုခေါ်ပြီးရှင့်ရှိတ်မှာပါရိုက်ပြီးဆုံးမပေးရမှာလားရှင့်ကိုရှင့်ဘာထင်နေလဲဟမ်ဘာကြီးရလဲရှင်ရေလို့ဝါမင်းစကားငါရှိချင်လို့
ငါဘာကောင်းမှမဟုတ်ဘူး။ငါဘာကောင်းမှမဟုတ်ဘူး။မင်းနဲ့ငါစညာပြီဆိုတဲ့။မင်းပြောသမျှကိုကောင်းကျင့်နေရတဲ့ပုံတင်မျိုးကောင်းမျိုးဖြစ်နေပြီဆိုတာငါသိတယ်။တော်ရဲ့ နောက်နေ့ကျရင်လေတမီးကိုရေချိုးပေးရင်စောစောချိုးတော့အခုလေကလေးကကိုယ်တွေပူပြီးဖျားကျင်တယ်လို့ဖြစ်နေတယ်။ဟုတ်လားမမလေး။ကျမလည်းအိမ်လုပ်တည်ရှုပ်နေတာနဲ့နောက်ကျသွားတာဖြစ်လိမ့်မယ်။နောက်မင်းမဖြစ်စေရပါဘူး။ပြီးရောပြီးရောဒီနေ့တော့တမီးကသူ့ဖေနဲ့နေလိမ့်မယ်။တမင်းစားရင်လာပြင်ပေးလိုက်နော်။ဟုတ်ကဲ့ပါ။အော်ကလေးတွေမေးထားတဲ့ကိစ္စပွဲစားပါပြောလေမရသေးဘူးလား။ဟိုဒီနေ့ကရေသွန
Mian mian ya yang kau mai. Okay, mian mian ya orang lepio dah bawa le. Terus ah, macam siapa baru le? Dia tu tu ni, ini mah baru pun ni mah om tu. Saya ni orang syam ya. Kekek, lu siapa siapa lah lu tu? Hei, Tianjo. Ya, aku mana? Aku mau ni lagi bu. Aku dah ramal. Eh, hebat. Aku sah tua lelai mana ni? Tadi tu jono senten orang lelai mana? Eh, kau mana? Eh, Uli, pamu kau ni lor. Doi cakap kau ni ada kelihatan yang lagong lagong macam yang mesuruh, ada labi ada. Doi u pun sedap pun makan ni nampu. Oh, doi ni alu kat am yang lah, pun kau dah tu macam lai uti malai kau. Oh, ok ok. Asal cuma dia nama Uli bayar lagi dah, no? Iba iba iba. Dekah, blue le. Oh, dua ding kau kena ada, boleh sama ini malai. Kau keliling kau kena ada. Lagu orang tu yang ni, dah ramah tapi mesti jauh le. Kau mana lazan sih dia? Yang ni suruh nak jauh mah boh. Mama liat le lor ni bi, mesi keliat le cija ni. Kacau raba be. Tami. Tamilie, payi bad mi. Tiap pun bayu lid mi le. Tamil mami ma papa u, payi jauh tiap bad mi. Tiap pun bayu lid mi lah, mi. Nampak, mami uji ya. Tamil ikut lo, yang jijah ni azu, mami biar. ไปบ้านที่โรเล่พ่อเดี๋ยวทำไมจุ๊ยเนี่ยใส่ดูอยู่ช่วงเปลี่ยนเลยอ๋อเห็นยาทำไมไม่จ่ายไปพ่อเดี๋ยวเราไม่รู้บ้านทำไมเองเราเดี๋ยวตัวเราเล่าอะไรเป็นบ้านไม่รู้ใส่ดูเนี่ยนี่มาบอกไม่ได้ไม่ใช่สุดบ่เนี่ยเฮ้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 ยเ
ော်ဟုတ်အေးဟုတ်ပြီဖွားသိန်းကသမီးကျွေးလို့ရှင်လဲသမီးစားရမယ်နော်ဟုတ်သမီးဒီနေ့အဲចောင်းပိတ်တယ်ဆိုတော့အပြင်းသွားမယ်တကြမယ်လीတကြနော်ဖေးရလဲအလိုအားတယ်ဆိုတော့သမီးနဲ့ဖေးနဲ့မိုးသားစားမယ်စားပါလားစားမယ်ဟေးဟုတ်ပြီအဲ့တော့သမီးကိုဖေးဝစားလဲပေးမယ်နော်ရမတဖေးကဘယ်လိုမလဲဘယ်လိုမလဲဘယ်လိုမလဲThank you.
မမလေးဟိုညတော့ကလေကျမနောက်ဖေးထွက်တော့နောက်ဖေးတကားကြီးပွင့်နေလို့မမလေးမြန်နောက်ဖေးထွက်သေးလားလို့ကျမမထွက်ပါဘူးဟောဒေါ်ကြီးကတကားတွေကိုသေချာစစ်ရလားစစ်ပါလေမမလေးကျမသေချာပိတ်ခဲ့တာအဲ့ဒါကိုပွင့်နေတာဟောအဲ့ဒါဆိုရင်ဥတက်ခါများထွက်လာမသိဘူးသူ့ကောမေးပြီလားမေးတော့မမေးရသေးဘူးမမလေးရဲ့ဒါပေမဲ့ဥတက်ခါအဲ့ဒီအချိန်ဆိုအိမ်ထဲကိုမဝင်တတ်ဘူးလေအဲ့ဒါဆိုရင်လည်းဥတက်ခါကိုလေတကားတွေတေချာစစ်ပြီးမှအေးလို့ပြောလိုက်ဟုတ်ကဲ့မနော်ကျမထပ်ပြီးတော့စိတ်ရှုပ်မခံနိုင်လို့ဒေါ်သိန်းရေဒေါ်သိန်းခဏတော့လာပါဦးဒီပြရဲဒီမှာအလုပ်ရှုပ်နေပါဆီမှာမလုပ်လို့လေဒီလာပြီလာပြီဦးတက်ကဘာတော့ဒီမှာဒေါ်သိန်းနဲ့တွေ့ကျင်လို့တဲ့လာမင်းနေလို့ဘသူကမခင်ဆံဝင်လွတ်လိုက်တာထင်တယ်။သူ့ရောမပါဘူးလား။မဟုတ်ရှင်။တမိဘသားဒီတိုင်းလာခဲ့တာ爆爆試一下別要得下去啊。你把它對了。這該呀。把屁了不會呢。